အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နေချိုင်းကျူတိုရဲ့နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီခုကျူတိုလေးမှာဆိုရင် in transition ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးသွားမှာဖြစ်ပါတယ် in transition ဆိုတာကတော့ကျွန်တော်အနေနဲ့ပေါ့နော်ဒီ main ရေး UC တဲ့ပုံစံမျိုး transition ပဲဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့နမူနာဗီဒီယိုလေးကိုကြည့်ကြရအောင်โอเคခုတွေ့သွားတဲ့အတိုင်းပေါ့နော်ဒီမျိုး transition မျိုးကိုဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုမှာလိုအပ်တဲ့ဒီ element တွေကိုကျွန်တော် discussion မှာ download လုပ်ပြီးတော့ပေါ့နော်ကျွန်တော်ရဲ့အတူလိုက်ပြီးတော့လုပ်နိုင်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့စကြရအောင်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီကောင်ပေါ့နော်အဓိကဗီဒီယိုကတော့မလိုသေးဘူးကျွန်တော်တစ်ချက်ပေးဖယ်ထားလိုက်မယ်ကျွန်တော်အဓိကပထမဆုံးဘာလို့လဲဆိုရင်တော့ကျွန်တော်တို့ color matte တစ်ခုပေါ့နော် background ပေါ့အဲဆိုရင် color matte ကိုကျွန်တော်တစ်ခုယူလိုက်မယ်နော် color matte ကိုကျွန်တော် new item မှာလာပြီးတော့ပေါ့နော်ကျွန်တော်တို့ color matte ပြီး okayကျွန်တော်ကြိုက်တဲ့အရာပဲဖြစ်ယူလိုက်ပေါ့နော်ပြီး okay ကျွန်တော်အရာနာမည်ပေးခြင်းလည်းရတယ်ကျွန်တော် okay နှိပ်လိုက်မယ်အဲဆိုရင် तू ကဘယ်မှာဝင်သွားလဲဆိုတော့ကျွန်တော်ဒီထဲဝင်သွားတယ်ပေါ့ထားပါတော့အဲဆိုကျွန်တော်ဒီကောင်ကိုဆွဲထည့်လိုက်မယ်အဲဆိုရင်ကျွန်တော်ဒီကောင်ပေါ့နော်အရှိဆွဲလိုက်မယ်ပြီးတဲ့ခါမှာကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုရင်တော့ကျွန်တော်တို့ရဲ့ဒီ down ထားတယ်ပေါ့နော် in transition folder ကိုကျွန်တော်ဒီထဲကိုထည့်လိုက်ပါနော်အဲ့ဒီမှာပြီးရင်ကျွန်တော်ဖွင့်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်တို့ကပေါ့နော်ဒီ in transition တစ်ခုကိုကျွန်တော် color matte ရဲ့အပေါ်မှာပေါ့အဲဆိုရင်ကျွန်တော်ဒီကောင်ကိုဆွဲထည့်လိုက်မှာပေါ့နော်အဲဆိုဒီလိုအနေထားဖြစ်မယ်အရင်ရှည်နေတဲ့အတွက်ကျွန်တော်ဒီကောင်ကိုပေးတိုးလိုက်မှာဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီကောင်အနေထားရောက်ပြီဆိုရင်ပေါ့နော်ကျွန်တော်ဒီ green screen ရုပ်ဖြတ်ရမယ်အဲ့ဒီအတွက်ကျွန်တော် effect တွေကိုလာပြီးတော့ကျွန်တော်တို့ ultra key ပေါ့နော် ultra key ဆိုတဲ့ဟာကိုကျွန်တော်ဒီထဲကိုအပေါ်ဆွဲထည့်လိုက်မယ်ပြီးတော့ effect control တွေကိုလာပြီးတော့ကျွန်တော်ဒီကောင်အစိမ်းအောင်လေးကိုဖိလိုက်တဲ့ခါမှာပျောက်သွားမှာပါโอเคအဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုကိုထည့်ရမယ့်အချိန်ရောက်ပြီပေါ့နော်ဒီဗီဒီယိုကိုဒီအပေါ်မှာထားလိုက်မယ်အဲဆိုကျွန်တော်နည်းနည်းပေးတိုးလိုက်မယ်ပြီးတဲ့ခါမှာကျွန်တော်တို့ဘာလုပ်ရမလဲဆိုရင်တော့ကျွန်တော်တို့နောက်ထပ်တစ်ခုထည့်ရမှာတော့ပေါ့နော် matte တစ်ခုထည့်ရမယ်ဒီ in transition folder မှာပဲကျွန်တော်တို့ဒီ in trap matte တစ်ခုကိုကျွန်တော်ဒီထဲကိုဆွဲထည့်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီထဲဆွဲထည့်လိုက်မယ်အဲဆိုရင်ကျွန်တော်ဒီကောင်ပေါ့နော်တခါကျရင်ဒီကောင်တွေကပေါ့နော်ကိုယ့်ရဲ့လောက်ထားတဲ့ဗီဒီယိုရဲ့ frame နဲ့ပေါ့နော် size ကွာနိုင်တဲ့ဖြစ်တဲ့အတွက်သူကကြီးနာတယ်ဖြစ်နိုင်တယ်ပေါ့နော် effect control တွေမှာကျွန်တော်ဝင်သိတာတခါကျရင်100ပဲဖြစ်တယ်ဒါပေမဲ့သူကဒီမျိုးဖြစ်နေတာပေါ့နော်100ပဲအဲ့ဒါကိုကျွန်တော်တို့ကသတိထားမှာပေါ့နော်ချိန်ကြီးရမယ် adjust ပြန်လုပ်ပေါ့အဲ့ဆိုရင်ကျွန်တော်ဒီကောင်ကိုရပြီပေါ့နော်အဲ့ဆိုရင်ဒီကောင်နဲ့ဗီဒီယိုကိုကျွန်တော်ချိတ်ဆက်ရမယ်အဲ့ဒါဆိုကျွန်တော်ဘာကိုသုံးပြီးချိတ်ဆက်မလဲဆိုရင်တော့ကျွန်တော် trap matte key ဆိုတဲ့ဟာနဲ့ချိတ်ဆက်မှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ဒီဟာ trap နော် matte key ပေါ့အဲ့ဒါကိုကျွန်တော်ဒီကိုယ့်ရဲ့ video footage မှာထည့်ပေးလိုက်ပြီးတဲ့ခါမှာကျွန်တော် effect control တွေကိုလာပြီးတော့ဒီနေရာမှာကျွန်တော် video 4ကိုရွေးပေးရမှာဖြစ်တယ်။ဘာဖြစ်လဲဆိုတော့ကိုယ့်ရဲ့ဒီအပေါ်မှာရှိတဲ့ instrument တွေက video 4မှာရှိတဲ့အတွက်ပေါ့နော်။အဲဆိုရင်ကျွန်တော် video 4ကိုရွေးပေးလိုက်မယ်။ပြီးတဲ့ခါမှာကျွန်တော်ဒီနေရာမှာเนาะ composite using မှာကျွန်တော် matte လူမှာပြောင်းပေးမယ်။ပြီးတော့ကျွန်တော် reverb ကို select ပေးထားမယ်။အဲဆိုရင်ဒီအနေထားကိုရသွားပြီပေါ့နော်။ Okay ဒါဆိုရင်ဒီ in transition ကိုဘယ်လိုထည့်သွင်းလဲဆိုတာတော့သိပါပြီပေါ့နော်။ Okay အဲ့ဒါဆိုရင်ကျွန်တော်နောက်ထပ် video တစ်ခုနဲ့ဆက်ပြမယ်။အဲ့ဆိုကျွန်တော်နောက်ထပ် video တစ်ခုကိုကျွန်တော်ထည့်လိုက်မယ်။အဲ့ဆိုရင်ကျွန်တော်ဒီ video ကိုနည်းနည်း adjust ချိန်မယ်ဘာဖြစ်တော့သူ့ရဲ့ frame ကြီးနေတယ်ပေါ့နော်။အဲ့ဆိုရင်ကျွန်တော် effect control တွေလာပြီးတော့နည်းနည်း short မယ်ပြီးတော့ setting ပါပေါ့နော်။ Okay ဒီနေထားရပြီပေါ့နော်။အဲ့ဆိုရင်ကျွန်တော်ဒီ video ကိုဒီနေရာမှာတင်ပါပေါ့နော်။ဒီအောက်မှာကျွန်တော်ခဏပြောသလိုပဲ color matte တစ်ခုထပ်လောက်ရမယ်ပေါ့နော်။အဲ့ဆို color matte ယူပြီးတော့ကျွန်တော်ကြိုက်တဲ့အရာပေါ့နော်။ထားပါတော့တစ်ခုကျွန်တော်တို့ထည့်လိုက်မယ်ပေါ့နော်။ပြီးရင်ဒီအနောက်ထိဆွဲမယ်။ပြီးတော့တူပဲကျွန်တော်တို့ဒီ in transition မှာလာပြီးတော့ in transition to ကျွန်တော်ထည့်လိုက်ပါတော့ကျွန်တော်ရွေးလို့ရတယ်အတူပဲသုံးလို့ရတယ်ပေါ့နော်ဘာမှမဖြစ်ဘူးကျွန်တော်ပြီးရင်နည်းနည်းဆွဲရှည်လိုက်မယ် Okay အခုတွေ့တဲ့အတိုင်းပဲပေါ့နော်ဒီမှာကျွန်တော်တို့အစိမ်းအောင်ဖြစ်သေးတယ်ပေါ့နော် in transition အစိမ်းအောင်ကျွန်တော်ဖြုတ်ရမှာပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်အဟောင်းပြန်လာပြီးတော့ဒီကောင်ကို copy မယ်ပြီးတော့ဒီကောင်လာပြီးတော့ကျွန်တော် paste လုပ်လိုက်မယ်ဆိုရင်ပြောက်သွားပြီပေါ့နော်အဲဆိုရင်ကျွန်တော် video မျက်လုံးပြန်ဖွင့်လိုက်မယ်ပြီးတဲ့အခါမှာကျွန်တော်တို့အနေနဲ့ in transition ကိုလာပြီးတော့ trap matte ခုကိုပဲဖြစ်ကိုကြိုက်တဲ့ခုပေါ့နော်ဆွဲထည့်လိုက်မယ်ပေါ့နော်ဒီပေါ်ဆွဲထည့်လိုက်မယ်ပြီးတဲ့အခါမှာတူပဲဒီတစ်ခါလဲပေါ့နော်ကျွန်တော်ဒီမှာကြည့်ရမှာတစ်ခါကြာရင်ကျွန်တော်တို့ဒီ in trap matte ကပေါ့နော်ကြီးသေးဖြစ်နိုင်တယ်ပေါ့နော်အဲကြောင့် effect တွေကိုလာပြီးတော့ကျွန်တော်တို့လည်းချိန်ကြည့်ပေါ့ okay ဒါဆို size man တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ခဏတူပဲကျွန်တော်တို့ဒီ trap matte key ကိုလာယူရမှာဖြစ်တယ်အဲဆိုကျွန်တော်အသစ်ပြန်လုပ်ချင်လဲရတယ်အသစ်မယူအဟောင်းနဲ့ပဲပြန်လုပ်ချင်လဲရတယ်ပေါ့နော်အဲဆိုကျွန်တော်အသစ်ပဲပြန်လုပ်ပြမှာပေါ့နော်အဲဆိုတူပဲကျွန်တော်တို့လာပြီးတော့ဒီကောင်ကို 4 ရွေးမယ်ပြီးတော့ဒီမှာ mental luminous ပြီးတော့ကျွန်တော်တို့ဒီမှာ reverb okay ဒီနေထားရလာမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီမှာတတိထားမှာပေါ့နော်ဒီမှာဟို
ရောသွားရတယ်ပေါ့နော်ဘာဖြစ်လဲဆိုတော့ဒီ inventor ဟာကြီးอ่ะပေါ့နော်ကြီးသွားတယ်အဲ့ဒါကြောင့်ကျွန်တော်နည်းနည်းလေးပြန် short ပေးလိုက်မယ်နော်ဒီနေရာနေထားပေါ့နော်ပြန်ပြီးတော့ပုံမှန်နေထားရအောင်ကျွန်တော်ပြန်လုပ်ပေးမယ်အားဆိုရင်ဒီနေထားရသွားပြီပေါ့နော်โอเคပို့ပြီးတော့ကြည့်လို့ကောင်းပါပြီပေါ့နော်ကျွန်တော် background အရောင်ကမလိုက်ဘူးเนาะလိုက်အောင်ကျွန်တော်ကပြန်ပြီးတော့အခုအရောင်ပြောင်းလိုက်မယ်အဲဆိုရင်ဒီအနေထားလာပေါ့နော်ဒါကတော့ transition မဖြစ်သေးဘူးကျွန်တော်ပြောမယ်ဆိုရင်တော့ဒါအရှိနဲ့အနောက်နဲ့ဒါ footage တစ်ခုလာတဲ့ပုံစံမျိုးဖြစ်နေတယ်ကျွန်တော် transition လောက်မှာဖြစ်တဲ့အတွက်ပေါ့နော်ဒီအရှိတစ်ခုကိုကျွန်တော် next လုပ်မယ်အနောက်တစ်ခုကိုကျွန်တော် next လုပ်မယ် next လုပ်လဲဆိုတာကျွန်တော်ပေါင်းလိုက်တာပေါ့နော်အဲဆိုရင်ကျွန်တော်ဒီကောင်ကိုဒီပုံမှာရွှေ့လိုက်မှာပေါ့နော်အဲဆိုရင်ကျွန်တော်ဒီမှာလာတာ ਨੇဒီနောက်ထပ် footage တစ်ခုကိုပြောင်းသွားတာပေါ့နော်အဲ့လိုပုံစံဒါပေမဲ့ကျွန်တော်ဒီ second footage မှာဒီ color meter ရက်ပါနေတဲ့အတွက်ပေါ့နော်တိတ်ပြီးတော့ကြည့်ရတာအဆင်မပြေဘူးအဲ့အတွက်ကြောင့်ကျွန်တော်ဒီကောင်ကိုနှစ်ချက်ဖိလိုက်မယ်ကျွန်တော်တို့မူရင်း file မှာတက်ပြင်မှာပေါ့နော်ဒီကောင်ကိုကျွန်တော် key frame ပေးလိုက်မယ်ပြီးတော့ဒီကောင်ကို0ပေးလိုက်မှာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီ sequence အဟောင်းပြန်လာမယ်ပြီးတဲ့ခါမှာကျွန်တော် play ကြည့်လိုက်မယ်ပို့ပြီးတော့ကြည့်လို့ကောင်းသွားပြီပေါ့နော်ကျွန်တော်လည်းပြန် short ချင်လဲရတယ်ပေါ့နော်ဒီကောင်အနောက်ထိထားမယ်အဲ့ဆိုရင်ကျွန်တော်တို့ပြန်တဲ့ sequence ပြန်လာမယ်အဲ့ဆိုရင်ကျွန်တော် play ကြည့်မှာပေါ့နော်ဒါဆိုရင်ပို့ပြီးတော့ကြည့်လို့ကောင်းသွားပြီပေါ့နော်ဒီထက်ကောင်းအောင်ကျွန်တော်အနေနဲ့ particle လေးထည့်လို့ရတယ်ပေါ့နော်ဒီနေရာမှာကျွန်တော် dash particle အဖုံမုတ်လေးပုံစံမျိုးလေးတွားနေတာလေးကျွန်တော်ထည့်လိုက်ရတယ်ပေါ့နော်အဲဆိုရင်ကျွန်တော်ဒီကောင်ကိုဒီပုံမှာနှစ်ခုလုံးဆွဲထည့်လိုက်မယ်အဲဆိုရင်ကျွန်တော်ဒီကောင်ကိုပေးရမယ်ဆိုတော့ effect ကိုလာပြီးတော့ကျွန်တော်ဒီ clip ကိုပြီးလိုက်ပါပြီးတော့ကျွန်တော် screen ကိုရွေးပေးလိုက်ပေါ့နော်အဲဆိုရင် particle လေးတွေကပြေးနေတာပေါ့နော်โอเคဒါဆိုရင်ကျွန်တော်ရဲ့ tutorial ကတော့ဒီလောက်ပါပဲပေါ့နော်အားလုံးပဲလိုက်လို့ရမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ပေါ့နော်အားလုံးတော့လည်းအသုံးဝင်မယ်လို့လည်းညွှန်လင့်ပါတယ်ပေါ့နော်โอเคပါနောက်ထပ်ဗီဒီယိုသစ်တွေကိုလည်းစောင့်မျှော်ရင်းနဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလုံးလေးကိုနှိပ်ထားခြင်းအဖြစ်အချိန်နဲ့တပြေးညီဗီဒီယိုတွေကိုလေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်